ကင်းကောင်းဆောင်တို့ဦးဖြစ်တဲ့စောနဲ့ဓာမြဦးဆောင်ပြီးကော်တူးလေတက်မတော်ဖွဲ့စည်းတာကိုကင်းမျိုးသားအစည်းအရုံး KNU ကအသိမဲ့မပြုတ်ဘူးလို့ဇွန်လ20ရက်နေ့မှာကြေညာခဲ့ပါတယ်စောနဲ့ဓာမြဟာ KNU ရဲ့ကွယ်လွန်သူနာမည်ကျော်ခေါင်းဆောင်ဗိုလ်ချုပ်ကြီးစောဘုံမြတ်ရဲ့တားတူးလေဖြစ်ပါတယ်ဗိုလ်မှူးချုပ်စောနဲ့ဓာမြဟာ KNU လက်အောက်ခံကင်းရင်မျိုးသားကာကွယ်ရေးတပ် KNDO မှာစစ်ဦးစီးချုပ်ဗိုလ်မှူးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့ဖူးသူပါကင်းပြည်နယ်ဝေါ်လေဒေသတွင်းမှာစောက်လေလုံသား25ဦးတပ်ဖြတ်ခံရမှုမှာတာဝန်ရှိတဲ့အတွက်သူ့ကို KNDO ခေါင်းဆောင်ဖြစ်ကနေ KNU ကထုတ်ပယ်ခဲ့ပါတယ်။အဲဒီလိုထုတ်ပယ်ခံရပြီး6လကျော်အကြာမှာစောနယ်သားများဟာတပ်ဖွဲ့အစ်တစ်ခုကိုထူထောင်ကြောင်းကြေညာခဲ့ပါတယ်။အခုလိုကင်းလက်နက်အဖွဲ့အစ်ထူထောင်တဲ့ပုံမှာဖြစ်ပေါ်လာနိုင်တဲ့အခြေအနေအလားအလာနဲ့ပတ်သက်ပြီး KNU ရဲ့ပြောရေးဆိုခွင့်ရှိသူပရိုဆိုတိုနီကိုမြန်မာနောက်ကဆက်သွယ်မေးမြန်းထားပါတယ်။ဟုတ်ကဲ့ပါဗတို့အခုဖွဲ့စည်းလိုက်တဲ့ကော်တူးလေအာမီကို KNU ကအသိမဲ့မပြုတ်ဘူးလို့ထုတ်ပြန်ထားရတယ်တွေ့ရတယ်။ဆိုတော့ KNU အနေနဲ့ဘာကြောင့်လက်မခံနိုင်တာလဲဆိုတာကိုရှင်းပြပေးနိုင်မလားခင်ဗျာကျွန်တော်တို့ KNU ကနေပတ်သက်ပြီးတော့ဘာလို့လက်မခံရတဲ့အပိုင်းကတော့ရှင်းနေတာပဲလေကျွန်တော်တို့ကကျွန်တော်တို့ဥစားဒီအဖွဲ့အစည်းကကျွန်တော်တို့ဟိုလက်နက်ကင်တိုက်ပွဲနဲ့ကျွန်တော်တို့ဝင်တိုက်ပွဲဝင်ခဲ့ရတယ်ဆိုပြီးမလို့တစ်ချိန်တိုင်းမှာကျွန်တော်တို့ဒီမိုကရေစီကျင့်ဆိုအတက်နဲ့တလို့ကျွန်တော်တို့စူးစမ်းပြီးလိုက်လျှောက်တယ်အဲ့ဒါကြောင့်လို့နိုင်ငံကမှာကျင့်သုံးနေတဲ့စံနှုန်းစံထားလေကျွန်တော်တို့လိုက်မြောက်ကျင့်တယ်အထူးသဖြင့်ကျွန်တော်တို့တပ်ဖွဲ့ဝင်တွေနော်စံပေမီတောင်းမီဖြစ်တဲ့တပ်ဖွဲ့တစ်ဖွဲ့ဖြစ်အောင်အထူးသဖြင့်ကျွန်တော်တို့ဘယ်လောက်ထိရည်မှန်းလဲဆိုတော့ကျွန်တော်တို့တည်ဆောက်မဲ့ Federal Time ပြည်ကိုတည်ဆောက်တဲ့အခါမှာကျွန်တော်တို့ဟိုကရင်တပ်ဖွဲ့တွေဟာအထူးသဖြင့်ကျွန်တော်တို့ရဲ့ကရင်မျိုးသားလူမျိုးရေးတပ်မတော်ရောကျွန်တော်တို့ KNDO ဖွဲ့ရောအရှိတမကျွန်တော်တို့လက်နက်ကိုင်ဖွဲ့တွေဟာအဲ့ဒီမှာပြည်တော်စုတစ်ကိုတည်ဆောက်တဲ့အခါမှာလုံခြုံရေးကဏ္ဍမှာပါဝင်ပေါင်းစည်းနိုင်ဖို့အတွက်ဆိုတော့ကျွန်တော်တို့ကအခုကတည်းကအဆင့်တစ်ပြင်ထားရတာပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့တပ်တွေဟာဟိုဒီပေမီတောင်းမီဖြစ်တဲ့တတတဖြစ်ဖို့အရေးဆိုရင်တော့ဗျမ်းမတာလျှောက်လို့လို့မရပါဘူး။သူစီကန်းတဲ့သူရှိပါတယ်။ကျွန်တော်တို့မှာစီရင်လန်းညွန့်နေရှိတယ်။ကျွန်တော်တို့မှာကျွန်တော်တို့တမ်းမတော်သားတွေလိုက်နာကျင့်သုံးရမယ့်ကော့ရော့ကောင်တက်တွေရှိတယ်။เนาะအဲ့ဒါအပြင် Geneva Convention ကိုလည်းကျွန်တော်တို့နှစ်တိုင်းနေတယ်ကျွန်တော်တို့တပ်ဖွဲ့တွေကိုသင်တန်းပေးတယ်။အဲ့လိုလောက်ရမယ်ဆောင်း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 ရက်သားပြမကိုလုံးဝရှောင်းအောင်မယ်ဆိုတဲ့အချက်လေးကကျွန်တော်တို့အလေးထားပြီးတော့လုပ်ပါတယ်။เนาะရန်သူပေါ်မှာကျင့်သုံးရမယ့်ဟာတွေရန်သူကိုကျိုးကိုကဖမ်းမိတဲ့အခါမှာအဲ့ဒီကိုရန်သူပဲဖြစ်တယ်ဆိုပေမဲ့လူသားဆန်ကဆက်ဆံရမယ်ဆိုတာကျွန်တော်တို့တပ်ဖွဲ့တွေကိုကောင်းကောင်းကြီးတုံသင်ထားတယ်ကောင်းကောင်းကြီးလေ့ကျင့်သင်ကြားပေးထားတယ်သင်တန်းနေပေးထားတယ်အဲ့ဒီအပေါ်မှာတော့ကျွန်တော်တို့ဒီလိုလောက်လာတဲ့အခါမှာကျတော့ဒီလိုမလောက်နိုင်တဲ့တပ်ဖွဲ့တွေနဲ့တော့ကျွန်တော်တို့ကတော့ပြဿနာရှိတာတော့အမှန်ပဲဒီတင်ကကာလမှာကျွန်တော်တို့ဟိုဆိုဒီရန်သူကိုတိုက်ဖို့အတွက်မဟုတ်ဘူးအနာဂတ်ကာလမှာကျွန်တော်တို့တိဆောက်ရမယ်လူအောင်တိတ်ဖို့အထောက်အပံ့ဖြစ်မဲ့တပ်ဖွဲ့တစ်ဖွဲ့ဖြစ်ဖို့အတွက်ဆိုကုကရေရတေချာလုတ်ထားရမယ်ကျွန်တော်တို့ကရန်သူတိုက်ပြီးနေမပြီးဘူးအဲ့ဒီမှာရန်သူပြိုကျသွားပြီဆိုရင်ကျွန်တော်တို့တာဝန်ယူရတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ကဗျမ်းမတာတွေဖြစ်နေမယ်ဆိုရင်ဘလို့မှဖြစ်ဘူးဒီတိုင်းပြပြန်ပြီးတော့ပြတ်သောသွားမှာပဲကျွန်တော်တို့ကိုယ်တိုင်အခုခရေကစနစ်တင်းနဲ့ကျွန်တော်တို့အန်ဝင်ခွင့်ကြားပြအောင်ကျွန်တော်တို့လိကျင်ထားမှာလိုပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒါကိုတကယ်အလေးထားပါတယ်အဲ့လို live land view တဲ့လူကိုကျွန်တော်တို့တည်ချကိုကျွန်တော်ပြုပြင်တယ်ဟိုတခါမရရင်ကျွန်တော်တည်ချဟိုဆုံးမတယ်ပြုပြင်တယ်ဒါပေမဲ့အဲ့လိုဘလို့မှမရတဲ့နောက်ဆုံးကြတော့အဲ့လိုမျိုးတစင်ထောင်သွားတဲ့အပိုင်းကတော့ကျွန်တော်တို့ကတော့ဟိုနှုတ်ဆက်ရုံဘာမှတတ်နိုင်တော့ဘူးလေအဲ့ဒါကြောင့်မို့ကျွန်တော်တို့ကလက်မခံနိုင်ဘူး KNL အရရောကျွန်တော်တို့ KNU အဖွဲ့စည်းနိုင်ငံရေးဦးဆောင်အဖွဲ့ရဘလို့မှလက်ခံလို့မရဆိုတာအဲ့ဒါကိုပြောတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဗိုလ်မှူးချုပ်စောနဲ့ဓာမြကို KNU ကနေထုတ်လိုက်တယ်ပေါ့နော်ဆိုတော့နောက်ဆက်တဲ့အနေနဲ့သူ့အဖို့ကိုအရေးယူမှုတစုံတရာရှိလာနိုင်မလားခင်ဗျာဘလို့ဆက်လုပ်သွားဖို့ရှိမလဲခင်ဗျအဲ့ဒီအပိုင်းမှာတော့ကျွန်တော်တို့ကဟိုထုတ်ပြန်ကြည့်ရင်ကျွန်တော်တို့နဲ့ဘာမှမဆိုင်ဘူးတော့ကျွန်တော်တို့ဘာမှလုပ်စရာမရှိတော့ပါဘူးအထူးသဖြင့်ကျွန်တော်တို့ဆက်ပြီးတော့ပဋိပက္ခမဖြစ်ပေါ်ရင်တော့ကျွန်တော်တို့အနိုင်အတတ်နိုင်ဆိုတော့ကျွန်တော်တို့ဆက်လက်ပြီးတော့ထိန်းသိမ်းသွားမယ်ဒါပေမဲ့ကိုယ့်ကိုပြန်ပြီးတော့ဥစားအောင်နော်ကိုယ့်ချင်းချင်းအဲ့လိုပြဿနာမဖြစ်ဘဲနဲ့ဟိုတမင်တကာရှာမယ်ဆိုတော့ဒါကတော့တမျိုးဖြစ်သွားတာပေါ့နော်ဘာပဲဖြစ်ကျွန်တော်ပြောပြတယ်ရှင်းလာမယ့်အနာဂတ်ကာလမှာတော့ကျွန်တော်တို့ကတော့ပြဿနာမဖြစ်အောင်ကျွန်တော်ဆက်လက်ထိန်းသိမ်းသွားမယ်အဓိကကြတာကဘာလဲဆိုတော့ကျွန်တော်တို့ဘုံရံသူတိုက်နေတဲ့အခါမှာအဲ့ဒီကကျွန်တော်တို့ဘလို့နီးနေစုစည်းနေကျွန်တော်ဆက်လက်လုပ်သွားမလဲဆိုတာပဲအရေးကြီးဆုံးအချက်ပဲဖြစ်ပါတယ်အဲ့လိုနော်အခုဒီကိစ္စကကရင်ဒေသအတွင်းမှာ KNU ဥဆောင်တဲ့တော်လိုင်းလှုပ်ရှားမှုတွေအပေါ်ကိုတက်ရောက်မှုရှိလာနိုင်မလားခင်ဗျာအလားအလာကိုဘလို့မျိုးတွက်ဆထားလဲခင်ဗျာကျွန်တော်တို့ကတော့တိတ်ပြီးတော့တက်ရောက်မှုရှိမှာမဟုတ်ဘူးကျွန်တော်တို့အဖွဲ့အစည်းကိုလာကျွန်တော်တို့မူ policy အဓိကကျွန်တော်တို့ကမူ policy ကိုအဓိကကျွန်တော်နှစ်90လုံးမှာဒီလိုပဲဥစားကင်ဆယ်လာတဲ့အပေါ်မှာတော့ဟိုမခံနိုင်တဲ့အဖွဲ့တွေဒီလိုပဲကွဲထွက်သွားတာရှိပါတယ်ဒါကတော့တမိုင်းစင်တစ်ချက်လုံးမှာပဲတော်လိုင်းတမိုင်းစင်တစ်ချက်လုံးမှာပဲဒီလိုဖြစ်သွားတဲ့အပေါ်မှာကျွန်တော်တို့ကတော့ဟိုဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကအ short ပေးလိုက်လို့လည်းမရဘူးမူပေါ်မှာတော့ဒီလိုပဲတသမသွားပဲကျွန်တော်တို့အထက်မှာငင်းရခုံကြမယ်အော်အယူအဆတွေမတူကြတာရှိမယ်သို့တော်ညာလည်းပဲမူပေါ်တော့ကျွန်တော်တို့ချော့ပြလို့မရဘူးအဲ့ဒီအပိုင်းမှာတော့ကျွန်တော်တို့လှုပ်လာတဲ့အခါမှာတော့ဘလိုပဲဖြစ်ဖြစ်ဒါတော့တက်ရောက်မှုဘာမှရှိမှာတော့မို့ဒီမူပေါ်တိုင်းပဲလူတွေပြောင်းသွားသည့်တိုင်အောင်တော့ကျွန်တော်တို့ဒီမူပေါ်ဘလိုမှပြောင်းလို့မရပါဘူး Federal Democracy ရောက်ဖို့အတွက်ဆိုဆီယနာရှင်စနစ်နဲ့ဘဲအနာရှင်စနစ်ဆိုရှိရင်မရဘူးနောက်2008အချိန်ကဥပဒေနဲ့သွားမယ်ဆိုတော့ကျွန်တော်တို့ဘလိုမှသွားလို့မရဘူးအဲ့ဒါတော့အကုန်လုံးတိုက်ဖြတ်ရမယ်
ီလိုတိုက်ဖြတ်ဖို့အတွက်ဘာပဲလုပ်ရမလဲဆိုတော့အဓိကကျတာဆေးရနာရှင်စနစ်ကိုတိုက်ဖြတ်ရမယ်ဆေးရနာသိတဲ့လူတွေကိုလုံးဝဖြုတ်ပြရမယ်အဲ့ဒါကကျွန်တော်တို့အဓိကလုပ်ပဲအဲ့ဒါကြောင့်မလို့ကျွန်တော်တို့မူဝါဒဘာမှပြောင်းကြမှာမရှိဘူးဒီဟာပဲဒီဇိုင်းမှလုပ်သွားအောင်ရှိတယ်ကျွန်တော်ပြောချင်တာတော့လူထုတွေကတော့ဒီမှာတော့ဘာမှတန်တရားတွေဘာမှဥစားဇွေဇွာတွေဖြစ်เสียနိုးဝေးတင်းတော့ဘာမှဖြစ်เสียအကြောင်းမရှိဘူးကျွန်တော်မူဝါဒအခိုင်အမာရှိတယ်ကျွန်တော်တို့ညီကိုတွေကျွန်တော်တို့ပြည်သူလူထုနဲ့ဆက်ပြီးတော့လက်တွဲသွားမယ်နော်ဟုတ်ကဲ့ပါကရင်တော်လိုင်းကနှစ်ပေါင်းများစွာကြာခဲ့ပြီပေါ့နော်ဒီတော့အတွင်းမှာကွဲသွားတဲ့အဖွဲတွေလည်းရှိခဲ့တယ်ဆိုတော့အခြေအနေတွေအရဘာတွေဆက်ဖြစ်လာဖို့ရှိမလဲခင်ဗျာအဖွဲစည်းထဲမှာတော့ဒီလိုကွဲတယ်ဟိုဒီလိုဆင်ထွက်သွားတယ်ဆိုတာတော့ဟိုကျွန်တော်တို့မူဝါဒလည်းပြောရမှာပဲမူဝါဒကိုမလိုက်နိုင်ဘူးမလိုက်ရှောက်နိုင်ဘူးဗျာသူကသူတပွားနဲ့သူလှုပ်ရှင်တဲ့အပိုင်းတွေကဒါကတော့သမိုင်းစဉ်တစ်ချောင်းမှာဖြစ်ခဲ့တာပဲဒီလိုဖြစ်သွားတဲ့အပေါ်မှာတော့ဟိုလစ်စင်သားတဲ့အဖွဲစည်းတွေကဘယ်လိုယက်တည်သွားလဲဆိုတာဒါပြည်သူလူထုအမြင်ပဲဖြစ်တယ်လေအဲဒါကြောင့်မို့ကျွန်တော်ပြောချင်တာဒီအပိုင်းမှာကျွန်တော်ထူးထူးခြားခြားမပြောချင်ဘူးဘာတွေဆက်ဖြစ်မလဲဆိုတော့ကျွန်တော်တို့ဘာမှဟိုတန်တရားရှိကြမလို့ကျွန်တော်တို့ကလောက်ပြရှိတာတော့ဆေးရနာရှင်ကြဆုံးရတော့ဆက်လက်တိုက်ပွဲဝင်သွားမယ်နော်အခက်ခဲအကြမ်းတမ်းတွေဘယ်လောက်ဟိုအခက်ခဲတွေစိန်ခေါ်မှုတွေဘယ်လောက်ပဲရှိကျွန်တော်ဆက်လုပ်သွားမယ်ဘာဖြစ်လဲဆိုတော့တသိန့်ကျော်ကာလအတွင်းမှာကျွန်တော်တို့ကဒီလိုအခြေအနေမျိုးရောက်လာတယ်ဆိုတာကျွန်တော်တို့သမိုင်းစဉ်တစ်ချောင်းမှာဒါကတစ်ခါမှဖြစ်ဘူးကျွန်တော်တို့ကလူထုပြည်သူလူထုရဲ့ထောက်ခံမှုအနေထားနော်တပြည်လုံးအနေထားဒီလောက်ဖြစ်နေတယ်ဆိုတာတော်တော်ကျွန်တော်တို့ရခဲ့တဲ့အခွင့်အရေးမဟုတ်ဘူးအဲကြောင့်မို့ကျွန်တော်တို့ကဒါကိုဒီဇိုင်းမှလောက်သွားမှာဖြစ်ပါတယ်ဘာရီဆက်ဖြစ်လာမလဲဆိုတာတော့ကျွန်တော်တို့ပြောတဲ့ခက်တယ်ဆိုပေမဲ့လို့ကျွန်တော်တို့ရုံးကန်နေတဲ့အနေထားအထူးသဖြင့်ဒီတစ်နှစ်ကျော်ကာလအတွင်းမှာကျွန်တော်တို့မြင်နေရတဲ့အထိအနေထားဆေးရနာသိမ်းပြီးကာစားနဲ့တစ်နှစ်ကျော်ကာလအတွင်းမှာဖြစ်ပေါ်လာတဲ့ဆေးရနာရှင်စနစ်အနေထားလုံးဝမတူတော့ပါဘူးဒါဒီပွဲကကျွန်တော်တို့နိုင်တိုက်ရမယ်ပွဲဆိုတာနိုင်လဲနိုင်ကိုနိုင်ရမယ်ဆိုတော့ကျွန်တော်တို့ယုံကြည်ချက်တိုင်တိုင်ချပြီးသားပါနော်ဘာမှတန်လျာရှိကြမလို့ပါဘူးအဲဒီပိုင်းကံကနေ DKBA KNLA PC အစရှိတဲ့အဖွဲ့တွေခွဲထွက်ခဲ့တယ်ပေါ့နော်အခုလည်းကောတူးလေးအာမီဆိုပြီးဆက်ပြီးကွဲထွက်တယ်ဆိုတော့ဒါတွေကအာနာသိန်းစစ်ကောင်စီအကြိုက်ဖြစ်လာနိုင်မလားခင်ဗျာကွဲတယ်ဆိုကြတဲ့ဟိုကဘယ်ဟာပဲကွဲကွဲတခုမှမကောင်းဘူးနော်ကွဲတယ်ဆိုကြတဲ့ဘာမှမကောင်းဘူးအဲ့ဒီကွဲပြီးတော့ပြန်စစ်ဖို့ဆိုတာအင်မတန်ခက်တယ်ဆိုတော့ကျွန်တော် KNU ရဲ့အတွေ့အကြုံပဲဗျာတခြားလူတွေဘယ်လောက်တွေ့ကြအောင်လဲကျွန်တော်မသိဘူးကျွန်တော်တို့တွေ့ကြအောင်ရတော့ KNU တွေ့ကြအောင်တော်တော်ခက်တယ်နော်ခက်တယ်ဆိုပေမဲ့လို့ကျွန်တော်တို့ကခုမိနစ်တည်းနဲ့ကြုံရတဲ့ကိစ္စမျိုးဟုတ်ဘူး1985ကမတိုင်ခင်ကျွန်တော်တို့ဖြတ်တန်းခဲ့တဲ့ဘဝကနေကျွန်တော်တို့ KNU မှာလည်းအဖွဲ့တွေအကွဲကွဲပြားပြားရှိတယ်အဲဒီတုန်းကကျွန်တော်တို့ဒေတာဆိုမြို့ကျွန်းမော်တွေပဲခူးရွမတွေမှာဟိုရှိသေးတယ်နော်ဆိုတော့အဲဒီတုန်းကရှိခဲ့တဲ့အဖွဲ့တွေရဲ့အနေထားကွဲတယ်ဆိုပေမဲ့အဲ့ဒီအဖွဲ့တိုင်းဖွဲ့တိုင်းမှာသူတို့ရဲ့ခံယူချက်တွေသူတို့ရဲ့ move policy အခိုင်အမာရှိတယ်ဗျအဲ့ဒီလက်ဝဲတဲ့ရင်းတဲ့လူကလည်းတကယ်လက်ဝဲဆန်ဆန်ပူရတဲ့ policy ကိုခိုင်အမာခြင်ထားတယ်နော်လက်ရရင်းတဲ့လူကလည်းလက်ရအရောက်သူကလမူကားတော့ခိုင်မာကင်ဆွတ်ရတယ်ကျွန်တော်တို့အနေထား1995နောက်ပိုင်းမှာဖြစ်ပေါ်လာတဲ့ကျွန်တော်ကွဲပြဲမှုတွေကခုတည်းကပြန်ပေါင်းစည်းလို့မရဘူးသို့တော်ညာလည်းပဲဒီဟာတွေကကျွန်တော်တို့အတွက်ကတော့မကောင်းဘူးသို့တော်ညာလည်းပဲကျွန်တော်တို့ဘာမှအားငယ်စရာမရှိဘူးဘာဖြစ်လို့ဆိုတော့ကျွန်တော်တို့ KNU အဖွဲ့အစည်းကြီးကခိုင်မာတဲ့မူကားပြပြသားသားနဲ့ရင့်ဟိုယက်တည်နိုင်တဲ့အခါမှာဘယ်လိုပဲရှိရှိဆီယနာရှင်တစ်ဖွဲ့ပြီးတစ်ဖွဲ့ကျွန်တော်တို့ဟိုရင်ဆိုင်လာခဲ့တယ်ဒီနောက်ဆုံးရှိတဲ့ဆီယနာရှင်စနစ်ကိုကျွန်တော်တို့ကောင်းကြော်လွားနိုင်မယ်လို့ကျွန်တော်တို့ယုံကြည်တယ်။ဘာဖြစ်လဲဆိုတော့ဒီနေ့ဒီကာလမှာရှိနေတဲ့ဆီယနာရှင်စနစ်ကအရင်ကရှိနေတဲ့ဆီယနာရှင်တွေနဲ့ပြန်ပြီးတော့နှိုင်းချနှိုင်းရှင်ကြည့်လိုက်မယ်ဆိုရင်အင်မတန်အားအနည်းဆုံးဆီယနာရှင်အဖွဲ့တွေဆိုတာကျွန်တော်ပြောလို့ရတယ်နော်။ကျွန်တော်တို့မြင်တာကတော့ဒီဆီယနာရှင်အုပ်စုကတကယ်အားအနည်းတဲ့ဆီယနာရှင်စနစ်အားအနည်းဆုံးဆီယနာရှင်စနစ်အုပ်စုဖြစ်တယ်ဆိုတာကျွန်တော်တို့ယုံကြည်တယ်။အဲဒါကြောင့်လို့ကျွန်တော်တို့ကောင်းကြော်လွားမယ်လို့ယုံကြည်တယ်။ဟုတ်ကဲ့ပါအခုအစ်စ်ဖွဲ့လိုက်တဲ့ကော်တူးလေးအာမီပေါ့နော်ဒီအဖွဲ့ဟာကေယုံထင်းကျုံနယ်မြေဖြစ်တဲ့တပ်မဟာ6ဒူပလာခိုင်ထဲမှာအခြေစိုက်မယ်လို့လည်းပြောထားတာရှိတယ်ဆိုတော့နယ်မြေအရှုပ်ရှင်းနေတပ်ပိုင်းဆိုင်ရာအရှုပ်ထွေးတွေဖြစ်လာနိုင်မလားခင်ဗျာအဲ့ဒီအပိုင်းမှာတော့မရှိဘူးလို့တော့ပြောလို့ပြရမယ်ဒါကတော့သူ့အဖွဲ့ကိုယ်အဖွဲ့ရှိလာတဲ့အခါမှာဒါရှိတာဒါပေမဲ့အောက်ခြေမှာကျွန်တော်တို့ပြန်ပြီးတော့ရှင်းရမှာပဲဒီကိစ္စကတော့ကျွန်တော်ဒီတိုင်းထားလို့မရဘူးကျွန်တော်တို့ဟိုအကောင်းဆုံးပြည်လည်နိုင်တဲ့အနေထားတစ်ခုရအောင်တော့ကျွန်တော်လုပ်ရမယ်မူ policy ရကျွန်တော်တို့ပေါင်းလို့မရတော့ဘူးဒါပေမဲ့မြေပြင်အနေထားရကျွန်တော်တို့ဘယ်လိုမှဖြစ်ဖြစ်ကျွန်တော်တို့ဘုံရန်ကိုဘယ်လိုရင်ဆိုင်ရမလဲဆိုတော့ဒါကကျွန်တော်ဆက်ပြီးတော့လုပ်သွားမယ်အပိုင်းတွေရှိပါတယ်နော်ကော်တူးလေးအာမီကလည်းစစ်ကောင်စီကိုတိုက်မယ်လို့ပြောထားတယ် KNL ကလည်းစစ်ကောင်စီကိုတိုက်နေတာရှိတယ်ဆိုတော့အောက်ခြေမှာတိုက်နေတဲ့တက်တွေအချင်းချင်းညှိနှိုင်းဆောင်ရွက်သွားမယ်ဆိုတဲ့သဘောမျိုးလားခင်ဗျကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ရှေ့ဆက်ပြီးတော့ဟိုဒါပေါ့နော်အချင်းချင်းပဋိပက္ခမဖြစ်အောင်တော့ကျွန်တော်တို့တာဏန်ဆုံးရှောင်ရှားပြီးတော့ဘယ်လိုလုပ်ရင်ကောင်းမလဲဆိုတော့ဒါကတော့ကျွန်တော်တို့နီးလန်းတွေရှာပြီးတော့လုပ်သွားမယ်အပိုင်းကကျွန်တော်ရှိပါတယ်ဒါအမြင်ပြင်နေထားရပါတော့နော်မဖြစ်နိုင်တော့တစ်ခုကတော့ကျွန်တော်တို့မူဝါဒအရလုံးသုံးလုံးဝဟိုတိတန့်အဖွဲ့ကြီးတစ်ခုဖြစ်နေတဲ့အခါကျတော့ကျွန်တော်တို့အောက်မှာမရှိတဲ့အခါကျတော့မူဝါဒ policy နိုင်ငံရေးအယူအဆတွေကတော့မတူနိုင်တာတော့ရှိပါတယ်ဒါပေမဲ့မြေပြင်နေထားရကျွန်တော်တို့ဆက်လက်ကြိုးစားသွားမယ်လို့ဟုတ်ကဲ့ KNL တရင်တွေမှာလည်း PDF တွေပါဝင်တိုက်ခိုက်နေတာမျိုးတွေရှိတယ်။စောနယ်ရာမြောက်နောက်ကိုလည်းလိုက်ပါနေတဲ့ PDF တွေရှိတယ်။ဆိုတော့ဒီကိစ္စနဲ့ပတ်သက်ပြီး KNU အနေနဲ့မျိုးသားညီညွတ်ရေးအစိုးရ NUG ကိုဆက်သွယ်ပြောဆိုတာမျိုးတစုံတရာဆွေးနွေးညှိနှိုင်းထားတာမျိုးရှိလာခင်ဗျာ
အဲ့ဒီကိစ္စနဲ့ကတော့ပြောဆိုဆွေးနွေးတာတွေရှိတာမရှိဘူးဆိုတော့ကျွန်တော်ပြောဖို့ထည့်ပါတော့ကျွန်တော်တို့ energy နဲ့ကတော့ဥစားပေါ့အများကြီးရှိပါတယ်ဒါကတော့ bilateral business ရောနှုတ်နှုတ်ဖွဲ့နဲ့ဆွေးနွေးညှိနှိုင်းတာတွေအဆင်ပြေရှိပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ကလည်း NUCC ထဲမှာအတူတူရှိနေတဲ့အခါကျတော့ဟိုအများကြီးစကားပြောနေရတာပါလေနိုင်ငံရေးရစီရေးရအထူးသဖြင့်ကျွန်တော်တို့နေမြေထဲမှာရှိတဲ့ PDF ဆိုဒီဥစားအထူးသဖြင့် ID ဥပဒေကိဒေသမှာရှိတဲ့ဟို PDF ဆိုတာဟိုနေခြင်းပဲရှိပါတယ်ကျွန်တော်တို့ဒေတာတဏ္ဍတလျားမှာရှိတဲ့အထူးသဖြင့်တောင်ငူခေရနေပြီးတော့ကျွန်တော်တို့ဟော့ဘိတ်ဝဲပြန်အထိမြောက်ဖြားနဲ့တောင်ပြားအထိကျွန်တော်တို့ရှိနေတဲ့ PDF ဖွဲ့တွေရှိတယ်အဲ့ဒါတွေကကျွန်တော်တို့လက်အောင်မှာရှိပဲကျွန်တော်တို့ကင် NGO နဲ့စကားမပြောလည်းမရောက်ပဲပြောရမှာပဲလေဆွေးနွေးရမှာပဲလေအဲ့ဒါကြောင့်လို့ဒါကကျွန်တော်ဘာမှစိုးရိမ်စရာမရှိပါဘူးဒါကတော့အခုလောလောဆယ်ဒီနေ့ဒီချိန်ဒီကာလဒီနိုင်ရီမှာပြောသေးတယ်အောင်ရှင်းလာမဲ့ဟိုတနိုင်နိုင်နိုင်တွေပြောရမှာဆိုပြောရမှာပဲလေဒါကျွန်တော်တို့မလွဲမသိပြောရမှာပဲလောက်ရမှာပဲဘာဖြစ်လဲဆိုဘယ်ရန်သူတိုက်ဖို့အတွက်ဆိုကျွန်တော်ဒီတိုင်းနေလို့မရဘူးဗျဟုတ်ကဲ့ပါအခုလိုမျိုးကော်တူးလေအာမီဆိုပြီးတက်ဖွဲ့အစ်စ်ထောင်တာဟာဒေတာအတွင်းမှာရက်ခတ်မှုရှိလာနိုင်မလားခင်ဗျအစကတော့ရှိမှာပေါ့လေနည်းပါနောက်ဆုံးကျတော့ဒီလိုပဲဖြစ်သွားတာပဲကျွန်တော်တို့ကြည့်ပါလားကျွန်တော်တို့နေမြေထဲမှာအထူးသဖြင့်တခြားတော့မရှိပါဘူးဟိုဘာပဲရှိပါလားအထူးသဖြင့်တက်မှာ9နဲ့တက်မှာ6အော် sorry တက်မှာ6နဲ့တက်မှာ9ထဲမှာပဲအများဆုံးရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဒေတာဆိုင်ရာမှာရှိတဲ့အကြီးအကဲတွေအားဒီဟာကြီးကိုဘယ်လိုကင်တွယ်ရမလဲသူတို့ကကောင်းကောင်းသိနေတယ်လေအထူးသဖြင့်ကျွန်တော်တို့ကဘယ်လိုလိုစခန်းသွားရအောင်လဲဒါလည်းရှိနေတာပဲအဲ့ဒါလည်းဟိုကျွန်တော်တို့လည်းဒီဟိုဘယ်လိုပြောမလဲအသေးစိတ်ကြားတဲ့အချက်လည်းပြောစရာလည်းမလိုပါဘူးကျွန်တော်တို့လည်းလုံနည်းလောက်နဲ့အများကြီးရှိပါတယ်ဟုတ်ကဲ့ဘုံမှုချုပ်စောနယ်သားများက KNU ကို NCA စာချုပ်လက်မှတ်ရေးထိုးထားတဲ့အဖွဲ့ဆိုပြီးပြောဆိုတဲ့အပေါ်မှာဘယ်လိုမျိုးတုံ့ပြန်ခြင်းလဲခင်ဗျာဒီဖြစ်ကျွန်တော်တို့တခြားလူတော့မပြောချင်ပါဘူးကျွန်တော်တို့ပြည်သူလူထုလိုပဲကျွန်တော်ပြောချင်တာအသေးချာကြည့်ကြပါနော်ကျွန်တော်တို့ကမူဝါဒတစ်ခုကန်ဆွဲတဲ့အပေါ်မှာတေချာရည်တည်တယ်အထူးသဖြင့်ကျွန်တော်တို့ကနိုင်ငံရေးပြဿနာကိုနိုင်ငံရေးနဲ့ဖြင့်ရှင်းရမယ်ဆိုတဲ့မူဝါဒအပေါ်မှာကျွန်တော်တို့1949ခုနှစ် 1949 KNU ဖွဲ့စည်းကြတဲ့ကကျွန်တော်တို့ကန်ဆွဲလာတဲ့အပေါ်မှာအခုတည်းကကန်ဆွဲနေတယ်ဘယ်အဲ့ဒါမို့ရသမျှအခွင့်အရေးကိုကျွန်တော်တို့နှစ်60တွေမှာတစ်ခါမရခဲ့ဘူးအဲ့လိုအဲ့ဒါမို့60ကျော်လာတဲ့အခါမှာကျွန်တော်တို့ NCO လက်မှတ်ရေးထိုးပြီးတော့နိုင်ငံရေးဆွေးနွေးပွဲကိုရတဲ့အခါမှာအားနည်းချက်တွေအများကြီးရှိတယ်နော်ကျွန်တော်အားနည်းချက်တွေမရှိတာမဟုတ်ဘူးရှိတယ်ဒါပေမဲ့တခြားနေရာဘယ်မှာသွားပြောလို့ရတယ်တခြားနေရာတခြားမရှိဘူးကျွန်တော်တို့ပြောစရာအဲ့ဒီနေရာပဲရတဲ့ကောင်ကျွန်တော်ပြောတယ်ကျွန်တော်လည်းတန်းတန်းစလောက်ကျွန်တော်ရှိသမျှရင်းမြစ်ပုံဟောပြီးတော့ကျွန်တော်ပြောတယ်တီးခန့်တယ်နော်အခက်အခဲတားဆီးစင်ကုန်မှုမျိုးစုံကိုစစ်တပ်နဲ့ဂျင်းဆိုင်ယူတော့မျက်နှာချင်းဆိုင်စကားပြောတယ်သို့တော်ညာလည်းပဲနောက်ဆုံးကျတော့တီးတဲ့အတိုင်းပေါ့လေစစ်တပ်ကနေဖောက်လွဲဖောက်မှန်ပြုပြီးတော့ဟိုအခြေခံမှုတွေအားလုံးဖောက်ပြပြီးတော့အကြမ်းနည်းဖြစ်ရှင်းလာတဲ့အခါမှာလုံးဝကျွန်တော်တို့လက်ခံလို့မရဘူးအဲ့ကြောင့်မို့ဒီနေ့ဒီကာလမှာရှိတဲ့အခြေအနေထားကျွန်တော်တို့ဘာလုပ်လဲဆိုတော့ရှင်းနေတာပဲလေကျွန်တော်မူဝါဒလုံးဝပြောင်းလဲမရှိဘူးဒီလိုမျိုးဂတိမတည်တဲ့စစ်တပ်နဲ့ကျွန်တော်တို့ရှင်းနေပြစရာအကြောင်းကိုမရှိဘူးအဲ့ဒါကြောင့်မို့ဒီနေ့ဒီကာလမှာဒီဟိုသာစစ်အနာရှင်ပြုတ်ကြရေးပဲဒီဇိုင်းအမိုင်လုံးဆောင်လာတဲ့အခါမှာတော့ကျွန်တော်တို့လှုပ်ဆော်လာတဲ့အဲ့ဒီမူဝါဒပြောင်းလဲဖြစ်တဲ့ပြီးတဲ့တောင်ပိုင်းမှာကျွန်တော်တို့သိချာကြည့်ပါကျွန်တော်တို့က NCA ဟိုသူတို့ပြင်စစ်ကောင်စီရဲ့လက်အောက်ခံဖြစ်တဲ့ဆိုတော့ရိုးစွမှုအပေါ်မှာဘလောက်ထိမှန်လဲမှားလဲဆိုပြည်သူလူထုလုံးပြည်သူလူထုကနေပြီးတော့တေချာသုံးသပ်ဖို့လိုပါတယ်ဒီတစ်နှစ်ကွယ်အတွင်းမှာတိုက်ပွဲပေါင်း9800ဆိုတော့6000နီးပါးပဲလေဗျာ6000နီးပါးဖြစ်လိုက်တဲ့တိုက်ပွဲကကျွန်တော်တို့ကသူတို့လက်အောက်ခံဖြစ်ဆိုတော့သွားဖြစ်စရာဘူးမရှိဘူးတော့သူတို့နဲ့တိုက်ပွဲသွားဖြစ်စရာဘူးမရှိဘူးအဲ့ဒါကြောင့်မလို့ကျွန်တော်တို့ဟာသူတို့လက်အောက်ခံဖြစ်တဲ့ဆိုတော့ရိုးစွတဲ့စကားလုံးဝအစီငေါ်မတက်တဲ့စကားနော်ဒါကလုံးဝဖြောက်မှုတော့ပဲရှိပြီးတော့နိုင်ငံရေးမှာလုံးဝမျက်စိမရှိနားမရှိဘာမှမသိမကြားမမြင်နဲ့ဘာမှဟိုစဉ်းစားတွေးခေါ်မြင်မှုမရှိတဲ့အနေထားနိုင်ငံရေးမသိမြင်မှုနားလည်မှုအနေထားလုံးဝမရှိပဲပြောဆိုတဲ့အနေထားဖြစ်လာတဲ့အခါမှာကြတော့ကျွန်တော်ပြောချင်တာပြည်သူလူထုကိုသိချပါအဲ့သိချကြည့်ကြပါအဲ့ဒါကိုကြည့်ကြပါစစ်ကောင်စီကလက်အောက်ခံဖြစ်သလားမဖြစ်ဘူးဆိုတာအဲ့ဒါရှင်းနေတာပဲအဲ့ဒါကြောင့်မို့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ကအဲ့ဒါကိုတော့လုံးဝဥစား view ဆိုင်မှာမဟုတ်ဘူးဘာဖြစ်လဲဆိုတော့ကျွန်တော်တို့လောက်ရရှိတဲ့ဥစားစစ်ကောင်စီဟိုကနေပြီးတော့ဒီစစ်အာဏာရှင်စနစ်တစ်ခုလိုကြဆောင်ရဲ့တုန်းကဆက်လက်လုပ်သွားမှာပဲကျွန်တော်တို့လောက်ရရှိတာကျွန်တော်ဆက်လက်လုပ်သွားမှာပဲအဲ့ဒါကြောင့်မို့ကျွန်တော်တို့တစ်ခုပဲဟိုစိုးရင်တာတော့ပြည်သူလူထုကနေပြီးတော့ဒီတော်လှန်ရေးမှာတက်တက်ကြွကြပါဝင်လာနိုင်တဲ့အခါမှာပဲဖြစ်ဖြစ်ဒီလိုမျိုးမဟုတ်တန်တရားပြောလာတဲ့ဟာတွေကိုနားရမရအောင်ဘူးနဲ့နှွေးတိန်တော်မဖြစ်ဘူးသိရေးကြည့်တယ်အထူးသဖြင့်ကျွန်တော်ကိန်းကနန်းနဲ့ပဲပြောရမယ်တစ်နှစ်ခွဲအတွင်းမှာကျွန်တော်တို့နဲ့တိုက်ပွဲပေါင်း6000နီးပါးဖြစ်လာတဲ့ဟာကျွန်တော်တို့ကစစ်ကောင်စီအောက်မှာမရှိလို့သာဒီလိုတိုက်ပွဲဖြစ်နေတာပါနော်အဲ့ဒါရှင်းနေတာပဲအဲ့ဒါဆိုရင်ဘာမှဟိုလာပြီးတော့နှွေးတိန်တော်ပြောစရာမရှိတော့ဘူးနော်အဲ့ဒါတစ်ချက်ပဲကျွန်တော်ဖောက်ပြချင်ပါတယ်ဟုတ်ကဲ့ပါဘုတို့ခင်ဗျာရက်တိမှုတွေကွဲပြားနေကြတဲ့အချိန်မှာပြည်သူလူထုကို KNU အနေနဲ့ဗာမြန်သတင်းစကားပါခြင်းပါတယ်လေခင်ဗျာဒီလိုမျိုးခက်ခဲကြမ်းတမ်းတဲ့အနေအထားမျိုးကိုလည်းကြုံခဲ့ရပြီလေဒီလိုအကွဲပြဲပြဿနာမျိုးကိုကြုံခဲ့ရတဲ့အပေါ်မှာတော့ကျွန်တော်တို့လည်းဟိုစိတ်မကောင်းဖြစ်ပါဘူးသို့တော်ညာလည်းပဲကျွန်တော်တို့ကမူဝါဒအပေါ်မှာအခိုင်အမာယက်တည်ပြီးတော့ဒီဟာတွေကိုကောင်းကောင်းကြော်လွှားနိုင်တယ်ဆိုတာကိုတော့ကျွန်တော်ပြည်သူလူထုကိုဟိုပြောချင်တယ်ဒုတိယအချက်အနေနဲ့ဒီနှစ်ဒီကလမှာဆေးအနာရှင်ပြောက်ကြရေးအတွက်ပြည်သူတရလုံးကအုံအုံကြွကြွနဲ့ပါဝင်လာတဲ့အခါမှာပြည်သူလူထုကလည်းဟိုတန်းနေတဲ့ဖေးရတဲ့ဟိုတော့ရှိတဲ့ဟိုတော့ကိုစွမ်းညံစွမ်းမကပ်ဘူးရှိတဲ့ပစ္စည်းစီးရင်ဥစ္စာပစ္စည်းကိုပုံပုံအောင်ပဲလှူကြတယ်ဆိုတာကျွန်တော်တို့အားရပြီးတော့တော်တော်အင်မတန်ပါပဲချစ်စရာကောင်းတဲ့အမှုအလေးထားတစ်ခုဖြစ်တယ်သို့တော်ညာပါပဲကျွန်တော်ဒီနေ့ဒီကာလမှာကျွန်တော်သတိပေးချင်တာကတော့
အမတန်ပြီးတော့သရာကြီးလင်းပါရမီဖြစ်နေတဲ့ကျွန်တော်တို့စိတ်ရင်စစ်ထားတာကျွန်တော်တို့လှူခြင်းနဲ့ဆိုပေမဲ့လို့ဒီနေ့ဒီကာလမှာကျွန်တော်တို့လှူနေတဲ့အနေထားတစ်ခုကဟိုတေချာကြည့်ကြပါမူကိုကြည့်ပြီးတေချာကျွန်တော်လှူကြပါကျွန်တော်တို့လူကိုကြည့်ပြီးတော့မူလှူတာထက်ပေါ့နော်ဒီနေ့ဒီကာလမှာကျွန်တော်တို့ရှေ့ဟိုအထူးသဖြင့်ဟိုအစိတ်ပင်ရင်မလောင်းမိဘူးကအဲ့ဒါကျွန်တော်တို့သိပြီးတော့သတိထားဖို့တော့လိုပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့လှုပ်နေတဲ့အလောက်ကကျွန်တော်တို့သက်တမ်းမှာမဟုတ်ဘူးကျွန်တော်တို့အနာဂတ်မှာဖြစ်ပေါ်လာမဲ့အော်ဖက်ဒရယ်ပြည်တော်စုတစ်ကိုတိဆောက်တဲ့နေရာမှာအဲ့ဒီအချိန်ကြရင်ဆက်အနာရှင်ပြုတ်ပြပြီးတော့နောက်မှာကျွန်တော်တို့ကိုယ်တိုင်တာဝန်ယူရတဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ဗယံမတာလူတွေနဲ့ဖြစ်ဖွဲ့စည်းနေတဲ့အခါကျတော့ဒီဟာကြီးကကျွန်တော်တို့တိုင်းပြည်ကလည်းကတောင်းကနင်းဖြစ်ပြီးတော့ဒီထက်ဆိုးရတဲ့အနေအထားတစ်ခုပဲရောက်သွားမှာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ပြည်သူလူထုကလှူတဲ့အခါမှာမူပေါ်မှာသေချာကြည့်ပြီးတော့လှူကြပါကျွန်တော်တို့ကအနာဂတ်တိုင်းပြည်တိဆောက်မဲ့လူတွေဖြစ်တဲ့ကတောင်းကနင်းဟိုဘေးရောက်ခဖြစ်မဲ့အနေအထားတွေကိုမဖြစ်ဖို့ဒီဟာကိုအားပေးတဲ့အော်ဟာတခုကိုဟိုမဖြစ်ဖို့အတွက်တတိထားပြီးတော့ရှောင်ရှားကြပါလို့ကျွန်တော်တတိပေးရင်းနဲ့နောက်ဆုံးကျွန်တော်ဒါပဲပြောချင်ပါတယ်ဗျာဟုတ်ကဲ့အခုလိုမျိုးအချိန်ပေးပြီးပြည့်ပြည့်စုံစုံဖြေကြပေးတဲ့အတွက်ပရိုဆိုတိုနီကိုကျေးဇူးတင်ပါတယ်ခင်ဗျာ